ဒီတာမန်အချင်းညီမျိုးမှာတော့မှဒီမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားတွေအားလုံးရဲ့လူ့ခွင့်ရေးကိုအမြဲတမ်းစောင့်ကြည့်ပြီးတော့လိုအပ်တယ်လို့ကာကွယ်စောင့်ရှောက်ပြီးလို့လိုအပ်ပါတယ်။ဒါပေမဲ့အခုကိုဗစ်ကာလမှာဆိုရင်ကျွန်တော်တို့ကပုံမပြီးတော့စိုးရွားတဲ့အချိန်ကြီးရှိနေတယ်။စစ်ပွဲတွေဆက်ပြီးတော့ဖြစ်နေတဲ့အတွက်ကြောင့်မလို့လူ့ခွင့်ကော်မရှင်နဲ့တာမန် ဆောင်ထည့်ရမယ့်တာဝန်တွေမကပဲနဲ့ဒီထက်ပိုပြီးတော့တက်ကြွစွာဖြင့်ဒီထက်ပိုပြီးတော့နိုးကြွစွာဖြင့်ဒီလိုမျိုးလူခွင့်ချိုးဖောက်မှုတွေကိုရပ်တည်ပေးတဲ့အားမျိုးကြီးညာချက်မျိုးဒါမှမဟုတ်ရှင်လှုပ်ဆောင်ချက်မျိုးဒါတွေကိုလှုပ်ဆောင်ပေးဖို့အတွက်အသိပေးလိုတဲ့အတွက်ကြောင့်မလို့အခုလိုကြီးညာချက်ထုတ်ပြန်လာဖြစ်ပါတယ်။အခုဒီကော်မရှင်ကတော့အသိဖြစ်တယ်။အသိဖြစ်တော့သူတို့အနေနဲ့က
ောင်းနည်းနေရှိပါတယ်အော်အရင်တော့ကိုဗစ်ကာလမဖြစ်ခင်တော့တချို့သောCSO အဖွဲ့တွေနဲ့တွေ့ပြီးတော့မလုပ်မလဲဆိုတဲ့ဟာမျိုးတိုင်မင်းနဲ့အစ်စ်လောက်ထိပဲရှိသေးတယ်ဒါပေမဲ့တကယ်တမ်းဟိုလှုပ်ဆောင်မှုအခုချိန်ထိဟိုတည်တည်ချာမတွေ့ရသေးဘူးဒါကနှစ်ခုလည်းဖြစ်နေပါတယ်တစ်ခုကတော့ဒီကိုဗစ်ကာလလည်းကြောင်းပြနိုင်ပြီမဲ့နောက်တစ်ခုကလည်းဟိုအစ်စ်ဖြစ်တဲ့အတွက်အနှောင့်အယှက်ဖြစ်နေတာဘယ်လိုလဲကြောင်းမျိုးဖြစ်ပါလူခွေကော်မရှင်ဖြစ်ခါအခါလူရှိရင်တော့ဒီအရာတွေကကျွန်တော်တို့ဘယ်လိုအခြေအနေမျိုးပါမစိုးဒီနိုင်ငံတော်မှာရှိတဲ့လူဝတ်တော်လူခွေကာကွယ်ပေးဖို့လိုတယ်လို့အစိုးရအနေနဲ့ဘာတွေလှုပ်ဆောင်နေလဲဆိုတာကိုအကြံပေးဖို့တာဝန်ကတော့သူတို့မှာရှိတဲ့အတွက်ဒါတွေကိုလုပ်နိုင်တဲ့အချိန်မှာလုပ်နိုင်တဲ့လောက်လှုပ်ဆောင်ဖို့တော့လိုအပ်နေပါတယ်။ထောက်ပြစရာတော့အများကြီးပါ။ဒါပေမဲ့ကျွန်တော်တို့အဓိကထောက်ပြခြင်းတဲ့ကိစ္စတစ်ခုကတော့ဒီရခိုင်ဒေသမှာကျွန်တော်တို့ဒီမော်တော်ရေမော်မှာနှိမ့်ဆက်တဲ့ကိစ္စတမတော်ကနေဒါနဲ့ပတ်သက်ပြီးတော့ဝင်ခံတာရှိပေမဲ့လူခွင့်ကော်မရှင်ကဒါနဲ့ပတ်သက်လို့သုံးသက်ချက်เนาะဒါနဲ့ပတ်သက်ပြီးတော့ယက်တီချက်တစုံတရာမှမထွက်လာဘူးအဲ့ဒီကိစ္စတခုကျွန်တော်ထောက်ပြခြင်းနဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီဟိုဒီနိုင်ငံရေးကျင်းသားတွေကျွန်တော်တို့ဟိုကိစ္စပါเนาะဒီအစိုးရရဲ့လူငယ်ချမ်းသာကွင်းကြောင့်မလို့နိုင်ငံရေးအကျဉ်းသားတွေလွတ်လာပြီးမဲ့တချို့သောနိုင်ငံရေးကျင်းသားတွေဆက်ပြီးတော့ကြံနေတော့မယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့လူခွင့်ကော်မရှင်အနေနဲ့လွတ်တင်လွတ်လိုက်တော်သူများမတရားသောဟိုဥပဒေတွေနဲ့ဖမ်းဆီးခံတရားထားတော့နိုင်ငံရေးကျင်းသားတွေလွတ်ပြေးဖို့အတွက်လည်းသူတို့နဲ့ရက်တိချက်လှုပ်ဆောင်တင်တယ်။နောက်တစ်ခုကဒီကိုဗစ်ကာလအတွင်းမှာကျွန်တော်တို့ဘာတွေကြုံတွေ့နေရလဲဆိုတော့တစ်ခါတလေဟိုလိုလာတဲ့ပို့ပြီးတော့เนาะကျွန်တော်တို့တရားဥပဒေစိုးမိုးရေးဆိုပြီးတော့လိုလာတဲ့ပို့ပြီးတော့လှုပ်ဆောင်တော့တချို့သောအချက်တွေရှိပါတယ်။အဲ့ဒါတွေမဖြစ်အောင်ဂိုက်လိုင်းလေးတွေအဲ့ဒါတွေမဖြစ်အောင်ဘယ်လိုမျိုးလှုပ်ဆောင်တင်တယ်ဆိုရဲပြောကြားချက်လေးတွေဒါလေးလှုပ်ဆောင်ပြီးတော့ဒီနိုင်ငံတော်အစိုးရအနေနဲ့ဒီကိစ္စတွေကိုအရေးယူဆောင်ရွက်ဖို့တွေရည်တည်ချက်တွေထုတ်ပြန်ပေးဖို့အတွက်ဒါမျိုးတွေလည်းကျွန်တော်တောင်းဆိုချင်ပါတယ်အဲ့တော့နိုင်ငံဒီမှာတော့သူ့နိုင်ငံနဲ့သူမတူညီသောလှုပ်ဆောင်မှုတွေရှိပါတယ်ဒါပေမဲ့ဒီကိုဗစ်ကာလအတွင်းမှာဘလို့လားအပ်တဲ့လူခွေချိုးဖောက်မှုတွေမဖြစ်ဖို့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေမှာလူခွေချိုးဖောက်မှုတွေမဖြစ်ဖို့အတွက်ကုလသမဂ္ဂကိုယ်တိုင်ကလည်းเนาะလူခွေကော်မရှင်တွေလူခွေသူတို့ခေါ်တာတော့Human Rights Institute ပေါ့နော်အဲ့ဒါဒီကပို့ပြီးတော့ဟိုနိုးကြကြပါအဲ့ဒါနဲ့ပို့ပြီးတော့ရည်တည်ကြပါလို့ပြောထားပါတယ်ဆိုတဲ့ချက်ကတာမန်တော်မဟုတ်ဘူးပို့တော့ဟိုကြိုတင်ပြီးတော့မဖြစ်အောင်တာကာဝယ်တားဆီးရဲ့အစ်စ်မျိုးဖြစ်အောင်လှုပ်ဆောင်ပြီးပါပြောပြီးမဲ့တချို့နိုင်ငံတွေမှာတော့ဒါကလှုပ်ဆောင်ကြတယ်တစ်ချိန်တည်းမှာတင်ဟိုဒီအားနဲ့ဖြစ်တော့ဖြစ်နိုင်သောကိစ္စတွေเนาะချိုးဖောက်မှုတွေကိုကြိုတင်သတိပေးပြီးတော့ဒါတွေမဖြစ်အောင်တားဆီးရရှိပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံကတော့အဲ့လိုမျိုးကိစ္စနဲ့ဖြစ်လာတဲ့ကိစ္စတော့မှရက်တိမှုခိုင်ခိုင်မာမာမရှိတာကိုတွေ့ရပါတယ်။အင်တာနက်ဖြတ်တောက်မှုကလွတ်လပ်စွာသတင်းရရှိခွင့်ကိုကျွန်တော်တို့ထိခိုက်ပါတယ်။အထူးသဖြင့်လူခွေဒီချိုးဖောက်ခံရတဲ့နေရာတွေမှာလူသားချင်းစာနာမှုအကူအညီရရှိဖို့အတွက်လိုအပ်နေတယ်။အခုလိုမျိုးကိုဗစ်ကာလအတွင်းမှာဆိုသူတို့အနေနဲ့ကျန်းမာရေးဆိုင်ရာအချက်အလက်တွေပို့ပြီးတော့ရသင့်တယ်။ဘာကြောင့်လဲဆိုတော့သူတို့အချိန်ကြီးကတာမန်နေအိမ်မှာနေထိုင်ပြီးတော့နော်ควอรันทีนလို့နေလို့ရတဲ့ခြေနေမဟုတ်ဘူးအဲ့တော့တည်င်းနဲ့ပတ်သက်ပြီးတော့လက်သိရှိခွင့်ရှိတယ်လို့ကျမ်းမာရေးအသိပညာတွေနဲ့ပတ်သက်ပြီးတော့လက်လမ်းမိမှုရှိအောင်ရရှိရမှာသူတို့ရဲ့အခွင့်အရေးဖြစ်ပါတယ်ဒါပေမဲ့အဲ့လိုမျိုးအခုလိုမျိုးကျွန်တော်တို့အင်တာနက်တွေပိတ်ထားခြင်းကြောင့်ဒီအခြေအနေတွေအကြောင်းအရာတွေနောက်တော့ကာကွယ်နိုင်မဲ့နည်းလမ်းတွေကိုအချိန်နဲ့တပြေးညီလိုအပ်တဲ့လူတွေကြားမှာမရရှိခြင်းကကျမ်းမာရေးဆိုင်ရာအခွင့်အရေးကိုထိခိုက်တာဖြစ်တယ်လို့လူတွေရဲ့အခြေခံအခွင့်အရေးတစ်ခုဖြစ်တဲ့ဒီများရရှိခွင့်ဆိုရအပိုင်းကိုသွားပြီးတော့ထိခိုက်တာရှိပါတယ်။တောင်းဆိုချင်တာကတော့ဖြစ်လာမှဒီလိုမျိုးလူခွေးကိစ္စတွေကိုတိုင်ကြားပါဒါနဲ့ပတ်သက်ပြီးတော့လိုအပ်တယ်လို့ဟိုဆက်အထက်ကိုတင်ပြပါမယ်ဆိုရပုံစံမျိုးမဟုတ်ဝင်နေမဖြစ်ခင်ကဒါမျိုးတွေဖြစ်နိုင်သောကိစ္စတွေကဘာတွေဖြစ်နိုင်လဲ။ဒါကြောင့်လို့မဖြစ်
ဖို့အတွက်ဒီတရားဥပဒေစိုးမိုးရေးတာဝန်ထမ်းဆောင်တဲ့သူကိုဗစ်မှာကာလအတွင်းမှာဒီလိုမျိုးတာဝန်ထမ်းဆောင်တဲ့သူတွေကဘာတွေကိုရှောင်ရှားတင်လဲဘာတွေကိုသတိထားတင်လဲဒါကအမိတ်နေစီကန်းနေထုတ်တဲ့အခါမှာလဲနိုင်ငံတကာလူခွင့်စံချိန်နေနဲ့ကျွန်တော်တို့ဟိုမတွေးပြီးတော့အစိုးရကိုအကြံဉာဏ်ပြုတာတွေဒါကလက်ရှိအခြေအနေမှာလူအပ်တော့တိုင်းအင်းသားလူမျိုးတွေဒါကဒေသတွေပေါ်မှာ ဟိုချန်လက်ပြီးတော့လူခွေကိစ္စတွေเนาะဟိုချန်လက်ပြီးတော့မရရှိအောင်ဒါမှမဟုတ်ရှင်ကြံနေအောင်လှုပ်ဆောင်နေတဲ့ချက်တွေကိုပွတ်ပွတ်လေးလေးအစိုးရကိုတင်ပြပြီးတော့လူခွေအတွက်ရည်တည်တင်ပါတယ်လို့တိုက်တွန်းလိုပါတယ်အဲ့တော့တာမန်ချိန်နေမှာတော့မှလူခွေကော်မရှင်ဆိုတာဒီဆိုးရွားတဲ့လူခွေကိစ္စတွေကိုစောင့်ကြည့်တာပြီးရင်မဖြစ်အောင်တားဆီးတာနောက်ကဖြစ်လာလို့ရှိရင်လည်းဥပဒေအရကျွန်တော်တို့အမှန်တရား
ဟုတ်ကဲ့ပါဒီနေ့ကတော့ဒီလိုပဲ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 ဒီနေ့ကတော